အားလုံးမင်္ဂလာပါဒီနေ့အကူကနော်11လေးတောင်မှာဒီမှာရင်ဖြတ်ဆက်လိုမျိုးမှာဒီရင်ကြားလေးထဲမှာအဆက်ကလေးနဲ့ဒီဘောကအဝိုက်ပါတဲ့ pattern လေးကိုပြပြပေးတော့မှာဖြစ်တယ်ပေါ့နော်အဲ့တော့အခုဒီမှာဆိုလို့ရှိရင်အကွာထိုင်းစင်တီမီတာအခြေခံ pattern ကိုသုံးဖို့ဖြစ်တဲ့အတွက်ကြောင့်မလို့ပခုံးတောက်ပါတယ်ပခုံးတောက်ပါပခုံးတောက်ကိုထပ်ပေးမယ်နော်တကယ်လို့ပခုံးတောက်မပါဘူးဆိုတဲ့သူတွေလက်မသမားရဆိုလို့ရှိရင်ဒီမိုးထိတ်ကနေပြီးဒီဘက်ကိုမြင်းတစ်ချောင်းဆွဲပြီးတော့မှဘေးတောက်တစ်လက်မထိုးမယ်ပြီးရင်ခါတစ်လက်မထပ်ရှိပြီမယ်နော်အဲ့လိုပုံစံမျိုးနဲ့အဲ့တောက်တစ်ချောင်းထိုးပြီးတော့မှထပ်ပြီးတော့မှဒီအောက်ကိုခွဲထားမယ်နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အခုဒီမှာအကူကသူ့ပုံစံကကြတော့ခါဖြတ်ဆက်လို့ပုံစံမျိုးလေးနော်အဲ့လိုမျိုးဆိုတော့ဒီသူကဒီရင်အောက်ရင်ဖြတ်ဆက်မဟုတ်ဘူးဒီရင်အောက်မှာတော့လည်းမဟုတ်ဘူးပေါ့နော်ဒီရင်အောက်နဲ့နော်ဒါရင်ဖြတ်ဆက်ဆိုလို့ရှိရင်အကူတွေရင်အောက်မြင်းပေါ့နော်အခုကတော့ရင်အောက်မဟုတ်ဘူးဒီရင်အောက်ကိုနည်းနည်းလေးချပြီးတော့မှနော်အဲ့လိုမျိုးလေးနှစ်လက်မလောက်ပြချလိုက်လို့နော်ချပြီးဒီနေရာနေပြီးဖြတ်ထားမယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးလေးဖြစ်တယ်ဟုတ်ပြီနော်အဲ့တော့ရပြီဒီမှာတောက်ထိုးရပြရပြီမယ်ဒီမှာလေမှာကျတော့ level ပြည့်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ level မြင်းနဲ့ no ထိန်းနဲ့ကိုလမ်းပြီးတော့ဆက်ပေးမယ်ပြီးရင်ဒီအတွင်းထဲကို2 cm ဝင်မယ်စင်တီသမားတွေလက်မသမားတွေကကျတော့6စိတ်နော်6စိတ်ဝင်မယ်2 cm ဝင်ပြီးတော့မှဒီဥစ္စာကိုလည်းတောက်တစ်ချောင်းထိုးပေးမယ်အဲ့တော့ဒီနေရာမှာတစ်ခုပြောချင်တာကလေတစ်ခုသတိထားမှာအခုဒီပုံကဒီခလဲကောင်မှာရင်ဆက်တဲ့အကြောင်းလေးတေးသေးလေးလည်းပါတယ်နောက်ပြီးတော့ဒီပုံကနေပြီးတော့အဖက်ကလည်းအဖက်လိုမျိုးပေါ့နော်အဖက်တော့မဟုတ်ဘူးသူကဒီမှာဟိုတစ်ခွဲလောက်ကလည်းအဖက်ကလေးပါအောင်ဖြစ်လို့ကြောင့်မို့လို့အဲ့တော့ဒီကဲလို့ဒီရင်ကွာအရန်ကျင်းနေတဲ့လူတွေအရန်သေးတဲ့လူဆိုဒီအင်ကြီးပုံကချုပ်ရအဆင်ပြေမှာမဟုတ်ဘူး customer အနေနဲ့ပြည့်တဲ့ခဏကမျိုးမှာပဲပို့ပြီးတော့အဆင်ပြေမှာပေါ့နော်အဲ့တော့ဒီလို customer ကဒီရင်ဝေးကအရန်သေးနေတယ်ဆိုလို့ရှိရင်ကိုယ်တွေတော့ဘောတရားကဒီဟာနဲ့ဒီဟာနော်ဥပမာဆိုလို့ရှိရင်8 cm ပဲရှိရဆိုကြပါစို့အဲ့ဒါဆိုရင်1ပေါင်းပြီးတော့မှဒီဘက်ကို9 cm เนาะ1 cm လောက်တိုးပြီးရွှေ့ပေးလက်မသမားကြီးဆိုလို့ရှိရင်လည်းဒီအကွာဝေးရအကိုတွေ3လက်မရှိရဆိုလို့ရှိရင်ဒီဘက်ကို3လက်မနဲ့4သိလောက်เนาะဒီလိုမျိုးရွှေ့ပေးเนาะဒီ note ထိပ်ကိုဒီဘက်ကိုနည်းနည်းရွှေ့ပေးခိုင်းတယ်เนาะအဲ့လိုမျိုးဒီမှာဆိုလို့ရှိရင်အဲ့ဒါမှဒီမှာယူရတာလွတ်လွတ်လပ်လပ်ဖြစ်မှာเนาะတော့မို့ဆိုရှင်ဒီ no way ကပုံမှန်တိုင်းပဲယူထားလို့ရှိရင်ကိုဒီမှာချုပ်ရတဲ့အခါမှာအရင်ကတိကတ်ဖြစ်နေလို့ဆိုလို့เนาะဟုတ်ပြီအဲ့တော့ဒီအောက်ကဟာကိုခွဲပြီးတော့မှတောက်တွေကိုထပ်လိုက်တော့မယ်လက်မသမားတွေတော့ဘေးတောက်တစ်ချောင်းနဲ့ခုနကကိုထုတ်ပြတဲ့လေဘင်းတောက်ထပ်မယ်နော်ရပြီအဲ့ဒါဆိုရင်အခုကဒီမှာလက်ဖောင်းတက်မှာဖြစ်တဲ့အတွက်ကြောင့်မို့လို့เนาะအပေါ်ဖောင်းတက်မှာဒီမှာပခုံးစားပေးမယ်၄စိတ်စားပေးမယ်စင်တီသမားတွေ1စင်တီเนาะရှည်ရောနောက်ရောပခုံးစားပေးမယ်အဲ့ပြီးလို့ရှိရင်ဒီမှာပခုံးကဘယ်လောက်ယူမလို့ဆိုလို့ရှိရင်ကိုတွေ2လက်မเนาะ2လက်မ5စင်တီလောက်ယူမယ်ယူပြီးတော့မှလိုမျိုးเนาะဖြောင်းလေးဆွဲပေးเนาะဟုတ်ပြီဆွဲလို့ရှိရင်အကိုကဘာလို့မလို့ဆိုရင်ဆိုတော့ဒီရင်လေကိုဒီလိုအဝိုက်ကလေးလာမှာနော်အဝိုက်ကလေးအခုကဒီရင်ကြားဆက်ကကြတော့ဒီရင်ကျယ်မြင်းလောက်ကနေပြီးမှယူမယ်ပေါ့နော်ဒီမှာဆိုတော့ဒီအဝိုက်ကလေးကိုကြတော့ရင်ကျယ်မြင်းရဲ့အပေါ်ကိုတစ်လက်မလောက်ဖြစ်တက်မယ်ပေါ့နော်ဒီအပေါ်ကိုတစ်လက်မလောက်ဖြစ်တက်မယ်လိုမျိုးပေါ့နော်တစ်လက်မလောက်ဖြစ်တက်ပြီးတော့မှအဲ့နေရာကနေဝိုက်မယ်နော်ဝိုက်တဲ့အခါမှာလည်းမဝိုက်ခင်အခုပြောမယ်အခုဒီမှာအခုကဖြတ်လို့ရှိရင်ဒီနေရာကနေဖြတ်ချမှာနော်ဖြတ်ချမှာဆိုတော့ဒီကနေအတွင်းထဲကိုတော့နော် 0.5 လောက်ဖြစ်ချမ်းမယ်လက်မသမိုင်းဆိုလို့ရှိရင်2စိတ်လောက်ပေါ့နော်အဲ့ဒါနေပြီးမှဒီအပေါ်ကကျတော့ဘယ်လောက်ယူမလို့ဆိုလို့ရှိရင်နော်စင်တီသမားတွေ1စင်တီယူမယ်နော်လက်မသမားတွေဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်3စိတ်လောက်ပေါ့နော်3စိတ်လောက်ယူမယ်နော်ယူပြီးတော့မှဒီလိုဆောင်းလေးဆက်ပေးထားပြီးဒီမှာခလဲကောင်မှာဆက်တဲ့ဟာလေးတစ်ခုပါအောင်ပါနော်အဲ့လိုယူမယ်ပြီးလို့ရှိရင်ဒီမှာဒီရင်ကျဲရဲ့အမြင်အပေါ်မှာလည်းတစ်လက်မတက်ထားတဲ့မြင်ရနေပြီးမှဒီလိုမျိုးလေးတောင်းမှမြင်လေးဆွဲထားလိုက်နော်ဒီလိုတောင်းမှမြင်လေးဆွဲပြီးဆိုတော့မှအကိုကယူမဲ့နေရာနေပြီးမှဒီထဲမှာပေကွေးလေးနဲ့ cuff နဲ့ white ပြီနော်ပေကွေးလေးနဲ့ဒီလိုမျိုး white ကလေး white ပြီမယ်နော်အဲ့လိုဝတ်ပြီဆိုလို့ရှိရင်သူ့ရဲ့အခြေကဘယ်လောက်ယူမလို့ဆိုလို့ရှိရင်ကိုယ်တွေတစ်ခွဲတစ်လက်မနဲ့မှ4စိတ်လောက်နော်တစ်လက်မနဲ့မှ4စိတ်လောက်ယူမယ်နော်တစ်လက်မနဲ့မှ4စိတ်လောက်ယူပြီးတော့သူ့ကိုလည်းဒီတိုင်းလေးပဲအလိုက်တင်နေနော်ဒီ
လိုမျိုးလေးသူ့လိုမျိုးတလက်မှလေးတွေယူမယ်အဲ့လိုမျိုးလေးယူပေးမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီနေရာထိပါမယ်ဒီမှာတစ်ခုဖြတ်မယ်ဒီမှာခလဲကောင်မှာရင်ကြားဆက်တဲ့ဟာလေးပါမယ်နော်ပြီးလို့ရှိရင်ဒီအောက်ကခလဲကောင်ကအောက်ကဟာကျွန်တော်တို့ထပ်ပြီးတော့မှခေါက်ချောင်းနဲ့ညှက်မယ်ပြီးလို့ရှိရင်ဒီနေရာမှာနော်ခေါင်းလောင်းလေးတက်လိုက်မယ်နော်ခေါင်းလောင်းလေးတက်လိုက်မယ်ဆိုလို့ရှိရင်ရပြီပတ်တန်ဖြတ်တာကိုပြပေးမယ်နောက်ချမ်းတော့ဘာမှပြောင်းလဲမှုမရှိဘူးနော်ဒီမှာဆိုလို့ရှိရင်ဒီကနေအပေါ်ကိုနှစ်လက်မှပခုံးယူမယ်5 cm ပြီးလို့ရှိရင်လေပင်နော်လေပင်နောက်လေပင်ချမယ်နော်နှစ်လက်မှတော့ချမယ်တကယ်လို့လေပင်နည်းနည်းပြဲနေမယ်ထင်လို့ရှိရင်ဒီမှာကြောကျက်မြင့်ရှိရကြောကျက်မြင့်ကနေဒီကို1 cm လောက်တောက်ထိုးပြီးဒီကွာဝေး1 cm နော်လက်မသမားတွေ3စိတ်လောက်အဲ့လိုမျိုးလေပင်ပြဲလို့ရှိရင်နောက်လေပင်ပြဲရင်ပုံမှန်လိုလေးတောက်ထိုးပြီးလို့ရတယ်အဲ့တော့ဒီမှာအကူကထပ်လိုက်တော့မယ်ဒီတောက်တွေလေပင်ညဆောင်းတော့နော်လေပင်လေးပြန်ပြီးဝိုက်ပေးအဲ့ဒီမှာနောက်ချမ်းကဘာမှပြောင်းလဲမှုမရှိဘူးเนาะဒီတိုင်းပဲနော်ဒီကနေအောက်ကိုနှစ်လက်မှာနှစ်ခွဲလောက်ဆင်းပြီးချုပ်မယ်ပြီးလို့ရှိရင်ထောက်စာစစ်စာပြောတာเนาะဒီအောက်မှာ1 cm 4စိတ်နော်စားပေးမယ်စောင်းစောင်းလေးအဲ့လိုစားပြီးမှစစ်တက်မယ်เนาะဟုတ်ပြီရှေ့ချမ်းကြိုက်တာကိုပြပေးမယ်ရှေ့ချမ်းကြိုက်တာတစ်ချက်တတိထားရမယ်အဲ့တော့အကိုတွေကဒီမှာဒီတိုင်းညှက်လိုက်မယ်သူ့အတန်အတိုင်းပဲနော်ချုပ်တဲ့အခါမှာလည်းနည်းနည်းလေးလောက်ဒီမှာဒီရင်ခက်လေကောင်ထဲမှာ1 cm လောက်ဟာလေးသေးလေးပါသေးရနော်3စိတ်လောက်အဟာလေးပြီးဒီအကွေးလေးရယ်နော်ဒီအကွေးလေးနေရာလေးပြီးရင်ဒီပခုံးဒီလိုမျိုးရလာပြီเนาะဒီလိုမျိုးရတဲ့အခါမှာဒီခါအောက်ကဖြတ်ဆက်လုံးနေနေရလေးဒါကတော့ကိုယ်တိတ်ကက်လိုက်မယ်เนาะတိတ်ကက်လိုက်ပြီးခေါက်ချောင်းနဲ့ယူလိုက်ရင်သူကမပြဿနာမရှိတော့ဘူးเนาะတိတ်ကက်လိုက်မယ်ခေါက်ချောင်းနဲ့ယူမယ်ဒါလည်းဘာမှပြဿနာမရှိဘူးအောက်ဖက်မှာเนาะဒီအပေါ်ကယူရတဲ့ဟာကိုတစ်ချက်ပြပေးမယ်ဒီအပေါ်ကယူရတဲ့ဟာမှာဒီမှာဒီရင်ခလဲကောင်ဆက်တဲ့ဟာလေးပါမယ်เนาะအဲ့ဒီဟာလေးကိုယူမယ်ဟိုဆောင်းဆောင်းလေးတေးတေးလေးပဲเนาะပျောက်လဲသွားအောင်မယ်သူ့ကိုလည်းခေါက်ချောင်းလေးနဲ့အကူညှက်မယ်ဒီလိုမျိုးလေးเนาะတော့ဒီမှာ1 cm လောက်မယ်ရှိမှ3စိတ်လောက်ဆိုတော့ဖြန့်လိုက်လို့ရှိရင်2 cm ရှိမယ်6စိတ်လောက်ပေါ့နော်6စိတ်တစ်လက်မလောက်ပေါ့အဲ့လိုလောက်ရှိလိမ့်မယ်ဒီရင်းလေကောင်လေးကတက်တက်တူထားမယ်နော်နောက်ပြီးကြလို့ရှိရင်ဘန်ကာလေးလေးဟုတ်ပြီနော်အဲ့ဒါပြီးဒီမှာဒီပခုံးနားလေးနော်ဒီပခုံးဆက်မဲ့နေရကိုလည်းဟိုမှတ်ထားမယ်ဒီနားလေးကိုနော်မှတ်ထားခဲ့မယ်မှတ်ထားပြီးမှဒီပခုံးကိုလည်းဖြတ်ထုတ်လိုက်မယ်နော်ဒီကပခုံးနော်အဲ့လိုမျိုးဖြတ်ပေးမယ်ပြီးလို့ရှိရင်ဒီမှာဒီအကွေးလေးနေရာကိုလည်းဒီတစ်ခွဲပေါ့နော်တလက်မကွဲနေရာလေးကိုလည်းဒီလိုမျိုးလေးပြပြလေးပေါ့နော်ရမ်းကြီးခုံခုံကြီးဖြစ်နေကြတာမလို့ပြပြလေးဒီလိုမျိုးလေးဖြတ်ထုတ်ပေးမယ်နော်ပတ်တန်းတခြားတော့ကြည့်ပေးနည်းနည်းရှုံနေလို့အဲ့ပြီးတော့မှဒီမှာဒီရင်အလဲကောင်ကအမြင်းနဲ့ဒီလိုမျိုးဖြတ်ချလိုက်မယ်ကဲဒီလိုမျိုးနော်ဒီလိုမျိုးဆိုလို့ရှိရင်ကိုဒီမှာရှာပြီအဲ့တော့နောက်ချမ်းတော့ဘာမှပြဿနာမရှိဘူးချုပ်တဲ့အခါမှာပုံမှန်တိုင်းပဲဒီရှေ့ချမ်းချုပ်တာလေးကိုအကူကပြောပြပေးမယ်အကူကကျတော့ဒီကြားထဲမှာပိုက်ပင်ကြိုးလေးတွေထည့်ထားတာဖြစ်တယ်ပေါ့နော်အဲ့လိုမျိုးထည့်ချုပ်ချင်တယ်ဆိုလို့ရှိရင်လည်းရတယ်နော်ဒီကြားလေးတွေထဲမှာပိုက်ပင်ကြိုးလေးထည့်ချုပ်ထားတယ်ပေါ့နော်ဒီကြားလေးနှစ်ခုရပါနော်အဲ့လိုချုပ်လိုက်ရတယ်အဲ့လိုမချုပ်ဘူးဆိုလို့ရှိရင်လည်းဘယ်အရင်ချုပ်မှဆိုလို့ရှိရင်အကူပြောပြပေးမယ်ဒီနှစ်ခုကိုအရင်ချုပ်မယ်အကူလေးနော်ဒီနှစ်ခုကိုအရင်ချုပ်မယ်ဒီနှစ်ခုကိုအရင်ချုပ်ပြီဆိုလို့ရှိရင်နော်ချုပ်စာရတော့ပက်လဲ1 cm 4စိတ်လောက်ခြံထားရမှာเนาะဒီဘေးတွေကတုံးမှာအဲ့ဒါမပြောတော့အဲ့တော့ဒီကောင်ကလည်းဒီတိုင်းပဲနှစ်ခုညှက်ထားရမယ်နှစ်ခုညှက်ထားပြီးတော့သူ့ကိုချုပ်တဲ့အခါကျလို့ရှိရင်အခုတော့ဒီအောက်ကဟာကိုအရင်ဆုံးချုပ်ထားမယ်ချုပ်ထားပြီးတော့မှသူ့ကိုလည်းဒီတိုင်းကိုက်ထားမယ်ကိုက်ထားပြီးတော့ဘေးမှာချုပ်စာလေးရှိနေလိမ့်မယ်အဲ့ကြတော့ဒီကောင်ကအဝိုက်ကြီးဖြစ်တဲ့တွဲရတဲ့အခါမှာခန့်ပါเนาะအဲ့တော့ကြောင့်ဘယ်လိုလုပ်လို့ဆိုရှင်ဒီနားလေးကိုအခုလည်းခြီနဲ့တကြောင်ပေါက်ထားမယ်ဒီချုပ်ကြောင်းလေးတိုင်းပဲเนาะ
ပေါက်ထားပြီးတော့မှအဲ့နေရာလေးကိုကတ်ကြီးလေးနဲ့တောက်မယ်ကတ်ကြီးလေးနဲ့တောက်မယ်တောက်ပြီးတော့မှရှင်ဒီလိုဆွဲဖြန်းလို့ရနိုင်မယ်အဲ့ခါကျတော့မှဒီခုနကဒီအောက်ကချုပ်ထားတဲ့ဒီအကွေးလေးနေရာနဲ့အကိုရဲ့ပင်းလေးတွေတွဲပြီးတော့မှပေါ့နော်စိတ်ရှည်လက်ရှင်နဲ့ချုပ်ပေးမယ်ဒီနာလေးအရေးကြီးတယ်နော်အဲ့နေရာလေးပဲတစ်ချက်အရေးကြီးအဲ့လိုမျိုးလေးတွဲပြီးချုပ်မယ်ချုပ်ပြီးတော့ပြီဆိုတော့မှအကိုတွေဟိုဘက်ဒီဘက်နှစ်ခုချုပ်မယ်ပေါ့နော်ချုပ်ပြီးတော့ဆိုမှဒီမှာရင်ကြားဆက်တဲ့ဟာရှိရဲ့အဲ့ရင်ကြားဆက်တဲ့ဟာလေးကိုပြန်ထည့်မယ်ပြန်ထည့်ပြီးတော့မှ line မျိုးလည်းနောက်တစ်ခေါက်ထပ်ယူရမယ်နော် line နေရာလည်းဒီလိုအကွေးလေးတိုင်း line နေယူရမယ်နော်အဲ့မှာ line နေယူပြီးဆိုတော့မှအကိုရဒီပခုံးလေးကိုဆက်မယ်ဆက်ပြီးတော့မှဒီမှာ line နေပြန်ပြီးတော့ကုတ်ပေးရမယ်ကုတ်ပြီးတော့ဒီဟာလေးကိုကြားထဲမှာထည့်နော်အဲ့ပြီးတော့မှလှန်ချလိုက်လို့ရှိရင်ဒီကအပေါ်ပြန်ရောက်လာမယ် line နေအတွင်းနဲ့ရောက်သွားမယ်ဒီခလေကောင်းစက်ကြောင်းနဲ့ရှိနေမယ်နော်ဟိုဘက်ကလည်းအဲ့လိုမျိုးပဲယူပေးရမှာနော်အဲ့ဒါပြီးတော့မှဒီအောက်ကခါနဲ့ဆက်လိုက်ရုံပဲနော်အဲ့ဆိုလို့ရှိရင်ရပြီလက်ကတော့ပုံမှန်လက်ဖောင်းတော့ပြောင်းလဲမှုမရှိဘူးနော်ကိုယ်တွေပြီးလိုမျိုးရိုးလက်ကိုမှအပေါ်ကို3လက်မှတော့တက်လိုက်ပြီနော်ဒီမျိုးလေးယူလိုက်မယ်စင်တီသမားရေးဆိုလို့ရှိရင်5စင်တီ6 7စင်တီကိုကြိုက်တယ်လို့ယူလို့ရတယ်နော်အဲ့လိုမျိုးလေးယူပြီးတော့တွဲလိုက်အောင်မယ်ဒီမှာလို့ရှိရင်ဒီမှာကြာဘူးလေးတက်လိုက်အောင်မယ်နော်အားလုံးပဲအဆင်ပြေကြပါပြီနော်ဒီလိုနားမလဲရရှိလို့ရှိရင်အကိုကို comment မှာပြန်ပြီးတော့မေးခဲ့လို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ